ိတ်တက်မှုကိုမဖြစ်စေဘဲနဲ့တင်စားနိုင်တဲ့စားစရာတွေရှိပါတယ်။အယူအဆဆုံးပြောရမယ်ဆိုရင်တော့ဝိတ်ချနေစဉ်မှာအရသာရှိတဲ့စားစရာတွေကိုစားခြင်းစိတ်ဟာထိမနိုင်သိမ့်မရခက်ခဲလွန်းလာပါတယ်။ဗိုက်စာလို့ဧကဲတတာကိုဖွင့်လိုက်တဲ့အချိန်မှာကျန်းမာရေးနဲ့မညီတဲ့စားစရာတွေရဲ့ဖျားယောင်းတွေးဆောင်မှုကိုညှင်းပယ်ဖို့ကလည်းခက်ခဲလွန်းလာပါတယ်။ဒါပေမဲ့လည်းတင်ဘလောက်စားစားဝိတ်မတက်စေနိုင်တဲ့စားစရာတွေလည်းရှိနေပါတယ်။သင်ကိုဘရောမဝလာအောင်ပြုလုပ်မှာမဟုတ်တဲ့အစားအစာတွေစီးရင်ကိုအခုပဲကြည့်လိုက်ကြရအောင်။ကြက်ဥအကာမှာ16ကယ်လိုရီပါရှိပြီးတော့ diet လုပ်နေတဲ့သူတွေအတွက်အလွန်သုံးဝင်ပါတယ်။ကြက်ဥဟာအစားစားခြင်းစိတ်ကိုထိန်းပေးပါတယ်။ကြက်ဥအကာနဲ့ခရမ်းညင်သီးကိုရောကြော်ပြီးစားလာတာတော့ကျန်းမာရေးနဲ့အကိုက်အညီဆုံးပဲဖြစ်ပါတယ်။ဒါပေမဲ့ကြက်ဥမွေးကြော်ရမှာစီကိုလျှော့ပြီးသုံးဖို့ကတော့သတိပြုရမှာပဲဖြစ်ပါတယ်။ဆက်လက်ရွက်မှာဗီတာမင် A, ဗီတာမင် C, folic acid နဲ့တန်ဓာတ်တူပါရှိပါတယ်။ဆက်လက်ရွက်အမျိုးအစားပေါ်မူတည်ပြီးတော့10ကယ်လိုရီကနေ20ကယ်လိုရီထိအမျိုးမျိုးရှိနိုင်ပါတယ်။သင့်ရဲ့ diet လွတ်တဲ့အစားအစာတွေမှာဆက်လက်ရွက်ကိုထည့်စားမယ်ဆိုလို့ရှိရင်စိတ်ဖိစီးမှုတွေကိုတတ်တာစီမှာဖြစ်ပြီးတော့သင်ကိုပုံမှန်အိပ်ပျော်စေမှာဖြစ်ပါတယ်။ဆက်လက်ရွက်ကိုဒီတိုင်းကြီးတက်တက်စားတာကတော့ရှောင်ကျဉ်ရမှာပဲဖြစ်ပါတယ်။ဒီတိုင်းကြီးတက်တက်စားတာကတော့သင်ကိုဒုက္ခပေးနိုင်ခြင်းရှိပါတယ်။တခွားသီးမှာတော့ရေဓာတ်69ရာခိုင်နှုန်းနဲ့16ကယ်လိုရီပါရှိပါတယ်။လက်ဆက်ကျွတ်ရနေတဲ့တခွားသီးမှာကျန်းမာရေးကိုအထောက်အကူပြုနိုင်တဲ့အကျိုးကျေးဇူးတွေပါရှိပါတယ်။တခွားသီးရဲ့အသားဟာအာဟာရဓာတ်မြောက်များစွာပါဝင်ပါတယ်။သင်ရဲ့အမြင်အာရုံကိုကောင်းမွန်စေနိုင်တဲ့ဘီတာကာရိုတိန်းဓာတ်လည်းပါရှိပါတယ်။ဒါကြောင့်သူတို့ကိုပြစ်ပယ်ထားလို့မရပါဘူး။တခွားသီးကိုစားခြင်းဖြင့်သင်ရဲ့အသားအရေအစိုးဓာတ်ကိုထိန်းပေးပြီးတော့သင်ခန္ဓာကိုယ်ရဲ့အစာချေစနစ်ကိုပုံမှန်ဖြစ်စေဖို့ရေဓာတ်ထိန်းပေးပါတယ်။တန်းကော်ဘီမှာဗိုက်တာမင် C နဲ့ဗိုက်တာမင် K တို့ပါဝင်ပြီးတော့25ကယ်လိုရီပါရှိပါတယ်။ကော်ဘီပန်းကိုအစိမ်းတိုင်းစားတာကပိုအာဟာရဖြစ်စေပါတယ်။တကယ်လို့အစိမ်းစားတဲ့အရာတာကိုမကြိုက်ဘူးဆိုရင်တော့ကြက်ဥ၊နွားနို့တို့နဲ့ရောကြော်ပြီးတော့စားနိုင်ပါတယ်။ခရမ်းကျင်သီးတစ်လုံးမှာ25ကယ်လိုရီပါရှိပြီးတော့လိုက်ကိုဗီ၊ဗီတာမင် A, ဗီတာမင် C, ဗီတာမင် B2, folic acid, အမြင့်ဓာတ်၊ခရိုမီယံနဲ့ပိုတက်ဆီယံတို့ပါရှိပါတယ်။အဲ့ဒီဓာတ်တွေဟာကျန်းမာရေးအတွက်အထောက်အကူပြုပေးပါတယ်။ခရမ်းညင်သီးဟာသဘာဝပရိစီဝဆေးလိုလဲခေါ်ဆိုကြပြီးတော့ပတ်ဝန်းကျင်မှာရှိတဲ့အန်ဒီယေဖြစ်စေနိုင်တဲ့အစာအသောက်တွေရဲ့ရန်ကနေလဲကာကွယ်ပေးနိုင်စွမ်းရှိကြပါတယ်။ပန်းကော်ဘီစိမ့်မှာတော့ကယ်လိုရီပမာဏ35ကယ်လိုရီပါဝင်ပြီးတော့ဗီတာမင် A, ဗီတာမင် C, ဗီတာမင် E, ဗီတာမင် A, ဗီတာမင် K တို့ပါဝင်ပါတယ်။နေ့စဉ်လိုအပ်တဲ့အမြင့်ဓာတ် 20 ရာခိုင်နှုန်းနီးပါးလဲပါဝင်နေပါတယ်။တင်စားနေတဲ့အစားအစာတွေကိုတန်းကော်ပြီးစိမ့်ထည့်ပြီးစားပါကခန္ဓာကိုယ်မှာပိုရှန်နေတဲ့ရေဓာတ်နဲ့စားဓာတ်ကိုဖယ်ရှားပေးမှာပဲဖြစ်ပါတယ်။လိမ္မော်သီးဟာရေဓာတ်မြောင်များစွာပါဝင်ပြီးတော့ဗီတာမင် C ဓာတ်လည်းပါဝင်တာဖြစ်ပါတယ်။လိမ္မော်ခွန်ရဲ့အောက်ကအဖြူရောင်ဖော့ရုံးမှုအခွန်လေးတွေဟာသင်အတွက်အလွန်ကောင်းမွန်ပါတယ်။ဒါကြောင့်လိမ္မော်သီးစားတဲ့အခါအဖြူရောင်အမြင်လေးတွေအခွန်လေးတွေကိုပါစားပေးပါ။လိမ္မော်သီးမှာကယ်လိုရီပမာဏ80ပါရှိပါတယ်။ပယ်စိမ့်မှာတော့35ကယ်လိုရီပမာဏပါရှိပြီးတော့အမြင့်ဓာတ်နဲ့ပရိုတိန်းဓာတ်များစွာပါဝင်တာပဲဖြစ်ပါတယ်။ကင်ဆာရောဂါဖြစ်ပွားတာကိုလျှော့ချပေးပြီးတော့နှလုံးဖောက်တာနဲ့အိုမင်းညော်ခြင်းကိုတားဆီးပေးပါတယ်။ Grapefruit သည်သွေးတွင်းကစားဓာတ်ပမာဏ level ကိုတည်ငြိမ်စေပြီးတော့ဗီတာမင် C ဓာတ်ပေါ်ကျော်ပါစွာပါဝင်ပါတယ်။ကယ်လိုရီပမာဏညော်နေနေခြင်းကြောင့်သင့်ရဲ့ခါတဝိုက်မှာပိုရှန်နေတဲ့အဆီတွေကိုလည်းလျှော့ချစေပါတယ်။တခွားမွေးသီးမှာတော့နေ့စဉ်လိုအပ်နေတဲ့ဗီတာမင် A နဲ့ဗီတာမင် C ပမာဏတော်ဝက်လောက်ပါရှိပြီးတော့55ကယ်လိုရီပမာဏသာရှိပါတယ်။တခွားမွေးသီးဟာအေးအေးမိတုပ်ကွေးဖြစ်ပွားခြင်းကိုကာကွယ်ပေးပြီးတော့ကိုယ်ရင်းအစာချေပြတ်မှုစနစ်ကိုအထောက်အကူပြုစေပါတယ်။စတော်ဘယ်ရီကတော့ပိုတက်ဆီယံနဲ့အမြင့်တက်ပေါ်ကျွယ်ဝပြီးတော့ရောင်ရမ်းမှုတွေကိုလျော့ချစေပါတယ်။စတော်ဘယ်ရီမှာလိမ္မော်သီးကဲ့သို့ဗီတာမင် C ဓာတ်ပေါများစွာပါဝင်ပါတယ်။ကယ်လိုရီပမာဏက90ပါဝင်တာဖြစ်ပါတယ်။ဘလက်ဘယ်ရီကတော့ဆဲပျက်စီးမှုကိုလျော့ချစေတဲ့အန်တီအောက်ဆီဒန့်များစွာပါဝင်ပြီးတော့ဗီတာမင် C ဓာတ်လည်းပါဝင်ပါတယ်။သူတို့မှာအံ့ဩဖို့ကောင်းတဲ့အရာသာလည်းရှိနေပါတယ်။ Blackberry သီးစားပြီးတော့အဆောင်အစားပဲကြာရှည်စွာလည်းတည်နိုင်ပါတယ်။ကယ်လိုရီပမာဏကတော့62ကယ်လိုရီပါရှိပါတယ်။ပြောင်းမှုပေါက်တစ်ခါဟာသိရခန္ဓာကိုယ်ပေါ်မှာဘာအကျိုးတက်ရောက်မှုမှမရှိပါဘူး။ရုပ်ရှင်ကြည့်တဲ့အချိန်အများဆုံးစားလို့ရှိတဲ့ပြောင်းမှုပေါက်မှာလေတွေပဲပါရှိပါတယ်။ဒါကြောင့်ဝိတ်တက်လာမှကိုစိတ်ပူစရာမလိုပဲနဲ့ပျော်ရွှင်စွာနဲ့စားသုံးနိုင်ပါပြီ။Blueberry ဒီမှာတော့အခြားသီးတွေထက် antioxidant ပိုများပါတယ်။ဒါကြောင့် blueberry တစ်ခါဟာသင့်ရဲ့ diet ကိုမျှတစေဖို့ကူညီပေးမှာပဲဖြစ်ပါတယ်။